ကျွန်တော်မျက်လုံးနေပေါ့အဲကျွန်တော်ကြည့်တဲ့မျက်လုံးနေအကြိုက်နေတယ်လို့ကြည့်ကျွန်တော်ကဗျာကြည့်လိုက်ရင်တကယ်ကြိုက်နေပါလားဆိုတော့မျက်လုံးပိုင်ဆိုင်ထားတယ်ဆိုရင်တော့ပို့ပြီးကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တော့မကြိုက်ပါဘူးရွှေဖို့ရင်ကြိုက်ရင်ကြိုက်နေမှာပေါ့ကျွန်တော်အဲ့လိုသူ့ကိုကြည့်ရင်အဲ့လိုဖြစ်သွားတာတဲ့ဆိုတော့ငါနဲ့ကိုကြည့်တာအဲ့လိုဖြစ်သွားလို့လားလို့ဆိုတော့မသိဘူးလေတဲ့ကိုဖြစ်ရင်ဖြစ်နေမှာပေါ့တဲ့ तू ကကိုယ်ကိုလည်းပြန်ပြောအဲ့တော့ကိုကသူ့မမေးရတော့အဲ့နောက်ပိုင်းကျကိုကမသိကြမှာဆောင်းနေရတော့တူလဲပါတယ်သူကြည့်ရင်ကျွန်တော်ကြည့်လိုက် तू ကတကယ်ကျွန်တော်စိတ်ဝင်စားနေအဲ့လိုကြည့်နေတာလားမသိပါဘူးကျွန်တော်မျက်လုံးနေပေါ့အဲကျွန်တော်ကြည့်တယ်မျက်လုံးနေအကြိုက်နေတယ်လို့ကြည့်ကျွန်တော်ကဗျာဟိုကြည့်လိုက်ရင်အဲ့လိုကြည့်လိုက်ရင်တကယ်ကြိုက်နေပါလားဆိုတော့မျက်လုံးပိုင်ဆိုင်ထားတယ်ဆိုရင်တော့ပို့ပြီးကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်ကတော့မကြိုက်ပါဘူးရွှေဖို့ရင်ကြိုက်ရင်ကြိုက်နေမှာပေါ့ကျွန်တော်ကဟိုဘိုးကြောင်တိုက်ပြဲမှာပါလားဗျာဘိုးကြောင်တိုက်ပြဲမှာပါပါတယ်ပါပါတယ် तू ကဟိုဘာမှပြောစရာမရှိပါဘူးအခုမျက်ဝန်းနေရပါလားအချင်းမျက်ဝန်းနေဖြစ်နေလို့အဲ့လိုသူ့ကိုကြည့်ရင်အဲ့လိုဖြစ်သွားတာတဲ့ဆိုငါနဲ့ကိုကြည့်တယ်အဲ့လိုဖြစ်သွားလို့လားလို့ဆိုတော့မသိဘူးလေတဲ့ကိုဖြစ်ရင်ဖြစ်နေမှာပေါ့တဲ့ तू ကကိုယ်ကိုလည်းပြန်ပြောအဲ့တော့ကိုကသူ့မမေးရတော့အဲ့နောက်ပိုင်းကျကိုကမသိကြအောင်ဆောင်နေရတော့ तू လည်းပါတယ်လေနောက်ပိုင်းကျမျက်လုံးတွေပိတ်လိုက်တယ်ပေါ့ငါမိတ်လိုက် तू လည်းပါတယ် तू ကြည့်ရင်ကျွန်တော်ကြည့်လိုက် तू ကတကယ်ကျွန်တော်စိတ်ဝင်စားနေအဲ့လိုကြည့်နေရလားမသိပါဘူးအခုတခြားသူ့ကိုကြည့်တာနဲ့သူ့စီစီရတယ်မတူဘူးလားကိုကိုတခြားမိလားဒီလိုရှိရဲ့တခြားလူကြတဲ့အခါကျတော့တခြားအမှုပညာဟိုမောင်နှမရဲ့ချင်းကျတော့အဲ့လိုလေတိတ်မကြည့်ရဲဘူးလေတိလာကိုတမျိုးမြင်မှာဆိုတော့သူနဲ့ကျွန်တော်တားခင်နေတဲ့ခါကျတော့ခုနပြောနေချစ်သူလိုလေကြည့်ရင်ကြည့်လိုက်မှာပဲသဘောပါလေတိလာတကယ်တည်းရင်ထဲမှာကြိုက်နေတဲ့ပုံစံမျိုးနဲ့ကြည့်ရင်လည်းကြည့်လိုက်မှာပဲကိုကနောက်ပြီးတော့ကြည့်ရင်လည်းကြည့်လိုက်မှာပဲအဲ့အကြည့်ကအသက်ဝင်သွားတာပေါ့လေမျိုးသူစိတ်ထဲကဖြစ်နေပါဘောလှုပ်ရှားမှုတားလှုပ်ရှားနေတာတားလှုပ်ရှားနေတယ်သူနဲ့ကိုဆက်မှန်မိမလို့ဆိုရင်လာနောက်ဆက်နေတယ်ဒီပါကွဲနေတယ်ဟုတ်တယ်အဲ့ဒါသူမမဟုတ်ဘူးကျွန်တော်လည်းနေရောက်ဝိုင်းပြီဟာရွှေဖို့ရင်ပါရွှေဖို့ရင်ဘာလို့ပါမှလဲဟာအကူပဲယူလိုက်ပြီဆိုတော့ဘယ်တော့ယူလာတော့အကူလက်မထိုးတာလေဖမလည်းပြတတ်မအောင်ဆိုတော့သူကဖုန်းနဲ့တခွာပြတော့ကျွန်တော်ကအော်မဟုတ်ပါဘူးကွာအဲ့ဒါတချင်းရိုက်ထားတာမင်းကပြမယ်ရော့ဒီမှာကြည့်အမှဒီမှာကင်မရာတွေ့လားဒီမှာတော့မီးပန်းတွေ့လားအဲသူတို့တေချာရှင်းပြရတယ်မင်းထဲမှာလည်းကိုရတာဖြစ်လားကျွန်တော်သွားတဲ့နေတိုင်းပဲကျွန်တော်အခုသွားတယ်ဗျာပျော်ပွေတို့မိတ်ကြီးလားပါညာစသဖြင့်ပေါ့သွားတဲ့နေတိုင်းအဲ့လိုမေးကြရွှေဖို့မပါဘူးလားအဲ့လိုကြီးမေးကြအဲ့ဒါရွှေဖို့ရင်ပြောတာငါလက်ပိတ်နေပြီနော်လို့သူပြောလိုက်တယ်အဲ့တော့လည်းကိုပြောပါလေလက်ပိတ်နေတူတူပဲတဲ့အဲ့ဒါလည်းအဲ့လိုပြောအဓိကတော့သူ့ဘရူးမလာမချစ်တော့ဘူးတဲ့ကိုစင်နိုင်လုပ်လေလို့တဲ့ဟမ်ငါဘာမှမဟုတ်ဆိုတဲ့ကြောင့်လည်းရှင်းပြပြီးပါပြီဟာလို့ယောက်ျားချင်းကတော့ဒီလိုပဲတဝင်တို့ကြမှာပေါ့နားလည်အောင်ရှင်းပြပါလို့ပြောလိုက်တယ်ရွှေဖို့ရင်နေတာတအားဟုတ်ဆိုသဘောတူနေတာပြဿနာကြီးอ่ะအာဆိုတော့သူတို့ပျော်နေတဲ့အတွက်ကျွန်တော်လည်းဘာမှမပြောတော့ဘဲနဲ့အဲဒီတိုင်းလေးပဲနေလိုက်တာပေါ့နော်ဟိုဟိုချော်လဲရောထိုင်လဲမဟုတ်ပါဘူးအဓိကကတော့ပြိတ္တတွေပျော်နေတဲ့ခါကျတော့ဘာမှလည်းမပြောတော့ပါဘူးကွာတပ်ပုံလေးတူအဓိကကတော့ကျွန်တော်နဲ့ရွှေပိုးရင်းနဲ့အလုတ်တွဲလုတာနည်းနည်းများလာတဲ့ခါကျတော့အမြင်မှာအဲ့လိုလေးဖြစ်လာတဲ့ခါကျတော့ကဲရွှေပိုးရင်းထားလိုက်ပါတော့ဒီလောက်ပဲဟုတ်ဟုတ်ကဲ့အားနာမရောရှိတာတူရှိပါတယ်ရှိပါတယ်ဆိုတော့ကို့ယောက်ျားလေးကတော့ပြဿနာမရှိဘူးပေါ့သူ့ကိုကြိုက်နေတဲ့အမျိုးသားတွေရှိမြဲယောက်ျားလေးတွေရှိကြမယ်ပေါ့ဆိုတော့သူ့ဘဝအတွက်အဲ့လိုမျိုးနှောင့်နှေးသွားတယ်ဖြစ်တတ်တယ်လေစစ်နိုင်နေမြန်ကြိုက်နေလားမသိဘူးဆိုတော့အတွေးဝင်သွားတဲ့ခါကျရင်သူ့အတွက်မလိုလားတဲ့ဟာတွေနောက်ဆုတ်သွားတာဖြစ်မှာဆိုးတယ်ပေါ့ကျွန်တော်အဲ့ဒါတော့စိတ်ပူပါတယ်ဟုတ်စကားလွန်သွားလို့လေစိတ်ဆိုးရမယ်လူမဟုတ်တဲ့ခါကျတော့ထိန်းစရာမလိုဘူးလေသူနဲ့ကျတော့သူလည်းကျွန်တော်မထိန်ဘူးကျွန်တော်လည်းသူ့ကိုမထိန်ဘူးဆိုတော့ဒီလိုပဲအင်တာဗျူးဆိုလည်းပြောလိုက်တာပဲအပြင်မှာဆိုလည်းဒီတိုင်းဝန်ထမ်းပြောလိုက်တာပဲဆိုတော့အဲ့ဒီဟာကိုပြိတ္တအရှိတ်သွားတာပေါ့နော်ဟုတ်အော်အော်အကယ်ဒမီတက်ဖြစ်မှာပါ။ဒါဖက်ရှင်ရောဆက်လာတွေ့ရတာ။ဗျာ။ဖက်ရှင်ရောဖက်ရှင်ဒီဇိုင်နာ။ဟုတ်ကျွန်တော်ဒီဟိုက AHK ရနေပြီးတော့အဲသူတို့အမဖန်တီးပေးထားပါတယ်ဟုတ်။ဘယ်လိုပုံစံမျိုးလဲ။အဲအဲ့ဒါတိတ်ပြီးကျွန်တော်စမ်းစမ်းပြပြတော့မဟုတ်ပါဘူးကျွန်တော်ရိုးရိုးပါပဲ။ဟုတ်။ဘယ်တတော်ဘယ်နည်းလောက်ရှိပါလဲ။ကျွန်တော်နှစ်တိုင်းလို့လို့တက်ပါတယ်ဒီလောကထဲကိုရောက်ထဲရောဒါပေမဲ့မတက်တာနှစ်နှစ်သုံးနှစ်လောက်တော့ရှိပါတယ်ဟုတ်။ဟုတ်ပါမယ်ဒါကားလေးပြန်ပြောင်းပါအောင်အဲအစင်းမင်းပေါ်ရောက်သွားပြီဆိုတော့ဟိုအရေးချင်းရှိလို့ရောက်သွားကြတာရုပ်ရှင်ပေါ်ရောက်သွားပြီဆိုတော့ရေးချင်းရှိလို့ရိုက်ကြတာပေါ့အဲ့ဒီအတွက်ကိုကျွန်တော်အနေနဲ့ကတော့ဒါအမှုပညာညီကိုမတော်မဆိုပေမဲ့ကျွန်တော်ပြိသက်နေရာနေခံစားပြီးတော့ရတဲ့သူတွေကိုကျွန်တော်လက်ခုပ်တီးအားပေးမှာပါလူငယ်တွေကဘာလို့ရစေချင်လဲအကုန်ရစေချင်ပါတယ်ဘာဆိုတော့အကုန်တော်ကြလို့ပါဟုတ်အဲဒါတော့ပြည်သက်ကြီးကတော့ဒါသူတို့ရစေခြင်းနဲ့အမှုပညာရှင်အကယ်ဒမီရသွားရင်တော့လက်ခုပ်တီးပြီးအဲဒါအားပေးကြမှာပေါ့နော်အာရဝန္တာနဲ့ကျွန်တော်လည်းပြည်သက်ကြီးလိုပါပဲတစ်ထက်သေးသူတို့ကိုလက်ခုပ်တီးအားပေးနေတယ်ကျွန်တော်လည်းနောက်ထပ်မျိုးလင်းချက်တွေနဲ့ဒီနေရာကိုစေကူးရင်နေပါမယ်နော်မနေးရှင်းတွေဝင်လို့ဆိုဘုထင်လားထင်မြင်ချက်လေးရရောအဲ့လိုမထင်ချင်ဘူးအားလုံးကတော်တဲ့ခါကျတော့ဘလူရရကျွန်တော်လက်ခုပ်တီးပြီးအားပေးမှာအဲ့လိုတော့မထင်ချင်ဘူးဟုတ်ကဲ့ကျေးဇူးပါ